तू शॉट दे लैंड ခုอ่ะဟိုမားဒီဖြစ်စီမန်ဒီဖြစ်စီ तू ပြီးအောင်တော့ तू ရှောက်တယ်အဲအဲဥစားပေါ်မှာတော့ तू တင်ငန်းလာပြန်ယူယူมาပေါ့เนาะအဲအဲ့ဒါလေးတွေကလည်းပူပူဖြစ်သွားတာလို့ထင်တာပေါ့ तू ကကြတော့तू ကဘယ်လိုလဲညောအကောင်းပြောထားเนาะငါတည်းမကောင်းငါတော့ဒီအကျင့်မပုတ်ပါဘူးပြလာကျူပြောထားတယ်ဆိုတော့ဟုတ်ပါဘူး तू ကမကောင်းတဲ့ချက်ဆိုတော့မရှိရမရှိရပြီးတော့ तू နဲ့ဆက်ခင်ကလေးကလည်းအော်ဒီကောင်လေးရဲ့ချစ်စရာလေးပါလားဆိုပြီးဟုတ်ပါတယ်တကယ်နင်းနေလိုက်လားနင့်ကောင်ပူလုံးချိုးသေးတယ်ဟုတ်မင်းမဟောင်းကြီးညအင်္ဂါသားမလားတကယ်ငါပူထူးသမီးနေ34နေရတယ်ပြောင်းပြန်တယ်အမှကြောင်လို့မကြက်ရတယ်မဆိုင်ပါဘူးဟုတ်တယ်သူများပြောတာပြောင်းပြန်ဆိုပဲလုံပြန်လှည့်လိုက်ရင်ညနေချင်းဆိုင်နေတယ်အဲ့ဒါမဲ့ तू อ่ะစားထဲမှာတော့တင်းတုံးလေးရပြောင်းပြဖြစ်နေရလေအဲ့တော့ကြောချင်းဆိုင်နေဆိုတော့မသိပါဘူးအမတည့်ရတဲ့အမညာဒါပေမဲ့ငါတခြားအင်္ဂါသားရင်းနဲ့အကုန်တည့်တယ်နည်းနည်းကမတည့်ရဒါဘာဖြစ်လို့ဒီနေ့ရောက်ကလည်းကိုယ့်အရင်နေရတော့ဒါချစ်ဖူးကင်းနဲ့မတိုင်ခင်နေရအဲ့လိုတိုင်ပွဲတွေမှာတွေ့ကြတာဟုတ်ပါဘူးဟုတ်ပါဘူး तू မြေပြပြနိုင်မယ်မလေးငါအကြောင်းပြောတော့မပြောတော့ပြောတော့ဒါမဟုတ်ပါဘူး तू ဖောက်တယ်မဟုတ်ဘူးဟောကခက်တယ်ရောင်ရားလေးဆင်နေပြီလား तू ဟုတ်လားတော့လုံးမယ်ဆိုအဲ့လိုမြန်လာနေလေဟုတ်တယ်ဒါအမြင်ဆိုတော့ဒါပြောပါငယ်ချင်းတယောက်ဒါဒီကာလမှာတောက်ချောက်တော့ချစ်ဘူးကဲသမီးတောက်တောက်ချောက်နှစ်ယောက်လူဖန်ကြီးဖြစ်တာရယ်ပါလေဖြစ်မလဲချစ်ဘူးကဲသမီးပြီးတော့ဘာရှိမလဲဆိုရင်အဲ့ဒီဟိုဟာသူတချင်ပြိပကပြိပကမဟုတ်သေးဘူးလေကြားထဲမှာရှိသေးတယ်။အော်သူနဲ့ကမြေတားလင်းအောင်ဆိုသေးတယ်နော်။မြေတားလင်းအောင်ရှိတယ်ပြီးလို့ရှိရင်ကျွန်တော်အဖွေထဲမှာ MDB တပုတ်လာရေးပြီးသေးတယ်။အာဟုတ်တယ်သူတချင်ပြီးတော့ဟိုရှိတော့ကပါလေသူနဲ့ဖြိုးပြေးတုံနဲ့တချင်တချင်ကပူပူရေးရအဲ့တော့ချစ်စရာကောင်းတဲ့လေကပူပူရေးရသူတို့နှစ်ယောက်ဆိုတာအဲ့တော့ပူကပရိုဂျူဆာလုပ်လိုက်သေးတယ်အဲ့တခွေလုံးနေရနေရောက်ကမျူစစ်ကတော့ကုသိုလ်မင်းဆိုရင်သူပုံစံအဲ့လို rock တွေပါတွေကိုပါလာရတယ်။အဲ့ဒါအဓိကပြဿနာပဲ။ဟုတ်ကဲ့ကျွန်တော်အဲ့လိုအချိုလေးတွေအဲ့လိုသွားတာပေါ့ဆိုတော့ဟုတ်ပိုးကျိုးကိုကျိုးက rock ကpop rock ကြိုက်တယ်ကွာ။ melody အဓိက rock ဖြစ်ဖြစ်ပဲ music ဖြစ်မနေဘူးလေပေါ့ melody ဖြစ်နေရကြတယ်ကွာ။အဲ့လိုမျိုး melody ချိုချိုလေးတွေကြိုက်တယ်။ तू ကကြောက်ရလေအဲ့လိုမျိုးဟိုသူမလို့ तू ကကောင်းနေချင်းတော့သူများပေးဆိုရယ်။ तू ကဟုတ်ကဲ့။ပေါ့မဲ့ချင်းတော့ပြေ तू ကပေါ့မဲ့ချင်းရတော့ဘယ်လိုပြောရမလဲ။အဲ့လိုတော့ပြောလို့မရဘူး။ဘာလို့လဲဆိုတော့အဲဒီတခြင်းတစ်ပုတ်ကဒီအစိုးရနဲ့ကံပါမပေါ့မှာဟုတ်တယ်ဘာဖြစ်လို့ဆိုပေါက်တဲ့တခြင်းတွေကိုနောက်တစ်ယောက်ဆိုရင်လည်းပေါက်ရှင်မှာပေါ့ပေါက်ရှင်မှာဒါအဲ့ဒါအဲ့တော့ तू ကတော့ तू ကအကြီးကပို့ချင်တာလေ तू တိုက်တယ် तू ဆိုနေွာအဲ့ဒါတွေကလေကိုလည်းနားလည်းမဆွဲဘူးနားလည်းမဝဲဘူးလေအဲတိတ်လည်းမကြောက်ခါကျ तू ဒီတိုင်းရွတ်ဆိုနေရဟာလေးတော့ဟဲ့အချင်းတွေကကောင်းတယ်ပေါ့ဘာလဲ तू အဲ့လိုမျိုးဟုတ်မဟုတ်ဘူးလေအဲ့ဒါကြတော့တို့မျိုးပေါ့ငကိုယ်တော့ဆိုလို့ရှိရင်အဲ့လိုမျိုး melody အရင်ဖြစ်တဲ့ဟာတွေကိုဆိုခဲ့ဘူးတယ်ဒါပေမဲ့စိတ်ထဲကနှစ်နှစ်ခါခါမရှိရခါကြတော့စင်မော်တက်လို့အဲ့ဒီချင်းပြန်ဆိုတိုင်းမှာနောင်နာရနေရဟိုအဲ့ feeling ကိုဖြည်းဖြည်းချင်းမကြိုက်တော့ဘူးအဲ့လိုဖြစ်သွားတာဖြစ်သွားတော့ဟိုလေအရင်ချိုချိုကြီးမဟုတ်ဘူးလေမဟုတ်ချိုတာမချိုတာပြောတာမဟုတ်ဘူးအဲ့လိုမျိုးလေ melody ဖြစ်တာမဖြစ်တာကိုပြောတာရဲ့ဒါပါတော့ဥမာဒါပါတော့ဒီတချင်းတစ်ပုတ်က melody ဖြစ်တယ်ပိတ်သက်လဲကြိုက်နိုင်တယ်တည်ကြတာပေါ့မလားတည်ကြောက်ဒီခုခက်ကဘာမှပြောလို့မရဘူးအခုလက်ရှိမှာ hot နေတဲ့ဟာတွေကလည်းမမျော်လင့်ပဲဖြစ်တဲ့ဟာတွေပဲလေအဲ့တော့ဟိုသူတို့ကြိုက်တာကိုချပြမလားဒါမှမဟုတ်ကိုလှုပ်ချင်တာကိုလှုပ်မလားကိုလှုပ်ချင်တာကိုကိုလှုပ်လို့ရအနေထားဖြစ်နေရင်တော့လှုပ်ပေါ့ဒါတော့ဟုတ်တယ်မလားအဲ့လိုအဲ့လိုတော့ရှိတယ်တောင်းတောင်းနဲ့ခိုင်ကြလာတော့တူမှာမဟုတ်ဘူးအဲ့လိုအဲ့အားကြောင့်လည်းတတ်နေရတာမြဲတယ်အဲ့လိုမတူတဲ့ဥစ္စာကအဲ့လိုတူအောင်ပြန်ညှိနေရဟုတ်တယ်အပိုင်းလေးတွေပေါ့ဟုတ်တယ်ဒါသူပြိပခါဆိုလို့ရှင်မိုက်တာပဲဆရာဟိုအရင်ကြိုက်ရောဆိုတော့ဟိုကိုလိုအဲ့လိုခါကျဘိုးကအရင် rock ဆန်တဲ့ချင်းနေမရေးနိုင်ဘူးကွာမရေးနိုင်ဘူးဆိုတော့ဘိုးကခစ်တယ်အရင်မကောင်းဆိုတော့မရေးနိုင်ဘူးအဒီတစ်ခေါက်တူရေးထားတာကမိုက်တာပဲအဲ့ပြောချင်တာတော့ချစ်ဘူးကဲသမီးအရုံကကြတော့အချိုလေးပေါ့လေပုံစံလေးမျိုးနဲ့အဲ့တော့ကိုတချင်းမို့လို့ तू ကဆိုတာ तू ချင်းဆိုလို့ချူချူ comfort ထွက်လဲ तू ကတေးစရာဆိုတော့ဘောကြတော့လို့နည်းနည်းအဆိုးတော့ပိုဆန်တယ်တေးစရာတော့တေးစရာဒါပေမဲ့ तू များအတွက်တေးစရာမဟုတ်ကိုတော့ပဲကိုတေးစရာကိုရေးကိုရေးချင်းကောင်းပြီလို့ချင်းကိုပဲဆိုတော့ तू များမပေးဘူးအဲ့လိုမျိုးအဲ့လိုအချင်းရှိရဲ तू ကကြတော့တေးစရာတေးစရာရကြတော့တို့တချင်းကိုသူများဘယ်လိုပဲဆိုပေါ့နော်တချင်းကိုတည်ရင်ရပြီပေါ့နော်ဟိုပေါ့နော်တကယ်မြင့်မြတ်နုံနုံနဲ့ဆိုမှလူရှင်ပေးမယ်ကိုကတော့ကိုချင်းမဲဆိုတော့များသူများကိုကြတော့အရင်ကိုရင်ဘတ်ထဲမှာထည့်ပေးလိုက်တဲ့ဟာလည်းမပေးလိုက်ဘူးကွာဘာလို့ဆိုတော့မူရနော်ငါအိုင်လေးလေးနဲ့ရှော့လာမှာငါနှလုံးသားနဲ့လှုပ်လှုပ်နေလူတွေပြန်လာအဲ့တော့ငါတချင်းတွေကိုသူမလားဟိုဘာလဲငါပဲဆူချင်တာအဲ့လိုဟုတ်ကဲ့ဒီခံစားချက်ငါပဲသိရတယ်သူများတချင်းကိုလည်းငါအရင်မဆူနိုင်အောင်ကောဘာဖြစ်တော့ငါသူခံစားချက်မသိဘူးဘာနဲ့ညီတာတလုံးပေါ်ရှူချင်တဲ့သဘောရှိတယ်ဆိုဟုတ်ဘူးလေရေးရရင်အတူတူအောင်မှာပဲလားတလုံးအရင်ကတည်းကငါကတော့ငါတကယ်အတဲကွဲမှာငါတကယ်ခံစားမှာတတ်နေမှာအခုချိန်လေးတတ်တယ်လို့နင်းနေတယ်ဟိုလည်းတော့ဘာပြောဟိုပါဖြစ်ပါတယ်ငွေချင်းတယောက်ကဒီလိုငွေချင်းကောင်းနေဆိုတော့လည်းစစ်ပေါင်းများစွာ
ဟုတ်တယ်ဘယ်မှာလဲအနည်းငယ်မေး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 မေ
โหมาดิဖြစ်စီမှန်ดิဖြစ်စီ तू ပြီးအောင်တော့ तू ရှောက်တယ်အဲအဲဥစားပေါ်မှာတော့ तू တင်ငန်းစာပြန်ယူရင်ယူမှာပေါ့နော်အဲအဲ့ဒါလေးတွေကလည်းပူပူဖြစ်သွားတာလို့ထင်တာပေါ့အဲအဲ့တော့ဟိုပေါင်းဝင်ကျင်မှာတော့ဘယ်လိုမြင်လဲတော့ကျွန်တော်မသိဘူးဒါပေမဲ့ဟိုကိုရီကဒီလောကထဲမှာအဲ့လိုချောချောမွေ့မွေ့နဲ့အဲ့လိုမျိုးဖြစ်လာခဲ့တဲ့လူမဟုတ်ဘူးဆိုတဲ့အခါကျတော့နားလေပေါ့နော်အဲ့အဲ့လိုမျိုးသူရှာအတူယူကြရတဲ့အများကြီးရှိပါတယ်ဟုတ်ဟုတ်သူကကြတော့အမ်သူကဘယ်လိုလဲညောင်အကောင်းပြောထားနော်ငါတိမကောင်းငါတို့ရဲ့အချက်မပုတ်ပါဘူးပြည်လားသူပြောထားတယ်သူပြောပြင်းဟုတ်ပါဘူးသူကမကောင်းတဲ့အချက်ဆိုတော့မရှိရမရှိရပြီးတော့သူနဲ့ဆက်ခင်ကလေးကလည်းအော်ဒီကောင်လေးရဲ့ချစ်စရာလေးပါလားဆိုပြီးဟုတ်ပါတယ်တကယ်နင်းနေလိုက်လားနင့်ကောင်ပုံလုံးချိုးသေးတယ်ဟုတ်မင်းမဟဲဝါကြီးဒါတော့ဘယ်လိုဒီကြမှာလျှောက်ပြောဆယ်နှစ်လောက်လောက်ကြာနေပြီနင့်ကောင်ကငါရုပ်တော်မမှတ်မိတော့မထက်တော့အဲသူနဲ့ဆက်သွေးရော तू ကတချင်းဆိုတော့ကောင်းတယ်တချင်းဆိုတော့တော်တော်ကောင်းတယ်အဲဘိုးကကြတော့ဘုမေဘိုးကဘိုးမှာကိုပိုင်ကာလာတော့ရှိတယ်ဒါပေမဲ့အရင်တချင်းဆိုကောင်းနေတယ်မှာပေါ့ဗောအစိုးတော်ဟုတ်ကွာအစိုးကျော်လည်းဖြစ်ချင်းဖြစ်နေတယ်ဆိုတော့ तू ကကြတော့သူတို့အစိုးကောင်းတယ်ဆိုတော့ပြီးတော့သူ melody ဝပြန်ပွဲမှာလည်းဝင်တော့လေသူတို့ကအတန်လည်းငြိမ်နေကောင်းတယ်ကောင်းတယ်နောက်တစ်ခုကနောက်ပိုင်းကျတော့ဘာဖြစ်လဲဆိုတော့တချင်းရေးရဲ့အပိုင်းမှာ तू ကဟိုပထမတော့လေအဲ့လိုဂျိုင်းမှာဆက်သွယ်ပြတ်သွားသူရေးရောရေးရောကွာဒါပေမဲ့အရင်ရောမကြိုက်ဘူးတဲ့မလားအဲဒါပေမဲ့ကိုဖိဖိတုံတချင်းပေါက်တဲ့ချင်းကြောင်ဟဲ့အဲ့လိုက်ရင်နေရတာလည်းကောင်းတယ်ပေါ့နော်နောက်ပိုင်းတချို့ချင်းတွေလည်းကောင်းတယ်အဲသူကအဲ့လိုသူ့အတူနည်းနည်း rock နည်းနည်းဆန်တော့အဲဒါပြောနော်ဒါကတော့ပရိသတ်ရဲ့အကျင့်နဲ့ဟိုမကြွေးသေးရလည်းဖြစ်နေသူ့ရဲ့ကံကြောင့်လည်းဖြစ်နေဖြစ်နေတာပေါ့နော်အဲဒါပေမဲ့အဲသူရေးရယ်သူတီးရယ်အကုန်လုံးတော့ငါအရင်ဟိုသူဟိုအဲ့အဲ့ကတော့တော်တယ်ကွာဘာဖြစ်ဆိုတော့အဲသူ့အတူချိန်လုံနေရပဲပြီးတော့သူသူဆိုပုံနဲ့အတူတူတော့ရှိရလေအဲအခုချိန်တည်းရောလေအဲ့ဒီမအောင်မြင်ဘူးဆိုတာတော့ဒါတော့ကံပေါ့နော်ဒါပေမဲ့ तू ဆက်လုံနေအဲ့ဆက်လုံနေဇွဲလေမအောင်မြင်ဘူးဆိုတဲ့ဥစားပြောတာမဟုတ်ဘူးလေအော် public တည်ခြင်းမတည်ခြင်းနဲ့အေးဟုတ်တယ်ဟုတ်တယ်ဆိုတာဘာမှမပြောချင်တဲ့ခဏနေပါဦးငါပြောပြမယ်နေရတယ်ပြောတာလွဲနေအေးဟုတ်ပြီဟိုဘယ်လိုလဲဟိုချက်ရဒီ famous ဖြစ်ခြင်းမဖြစ်ခြင်းပေါ့အဲ့ပေါ့နော်ကြော်ကြားခြင်းမကြော်ကြားခြင်းပေါ့နော်အဲ့ဒါတော့ကွာဒါပေမဲ့သူကတော့တကယ် artist ပေါ့နော်အဲ့လိုပြောချင်တာအဲအမေ artist ဆိုင်ကလည်းပြင်မာလဲတချို့ဟိုဗာလဲနမေကျော်တဲ့လူကကျော်ချင်မကျော်ပါလေမကျော်ချို့ရလဲဟိုအရင်နဲ့ဥမာကဟိုအရင်နဲ့ဟိုမဖြစ်ပဲနဲ့လဲအရင်အောင်မြင်သွားတဲ့လူတွေအောင်မြင်ဆိုတော့ကွာဟိုလူတိများပြီးလူကြိုက်များသွားကြတဲ့လူတွေရှိရဲ့အဲအဲ့ဟုတ်တယ်ငါတော့အရင်ပေါ့နော်ငါရုပ်ရည်ကြောင်ကအရင်ဟိုဖြစ်နေဆက်ချော်ပြီးသားမဟုတ်ဆက်ချော်ပြီးသားမှာအမကြောင်လို့ငါမျက်နှာလေးကြည့်ပြီးပရိသတ်တွေအကြိုက်ကြသူအတန်နားမထောင်ဘူးဘောဘယ်လိုပြောမလဲအောင်မြင်ခြင်းမအောင်မြင်ခြင်းဆိုတာကကြတော့လေဟိုဟာကိုတတ်မှတ်တဲ့စံနှုန်းနဲ့ပဲဆိုင်တော့ကျွန်တော်ကြတော့ဟိုလူတည်ခြင်းမတည်ခြင်းတဲ့ကျွန်တော်တချင်းပေါက်ရမယ်ပြီးလို့ရှိရင်ကျွန်တော်လုပ်တဲ့ဟာကအဲ့တက်ကက်တစ်ခုကိုရောက်မယ်ဆိုရင်ဒါကျွန်တော်အောင်မြင်ဘူးပဲဟိုကသူချိန်နဲ့သူချိန်နဲ့မှုနဲ့သူပေါ့နော်အဲ့အဲ့ဒါရောပြောချင်တာလေ artist တယ်လို့ပြောတာဟိုတချို့ကြတော့လေ artist ဆိုတာဟိုကမပွင့်နေပြောတယ်ပိုးလို့ဆိုခါကျောက်ရှင် commercial နဲ့စဉ်းစားရွာစီးပွားရေးနဲ့စံတဲ့ဟာလေစဉ်းစား music video ရိုက်ရင်တော့ဘလိုလေးလိုက်လိုက်ဆိုရှင်ဘလိုပေါက်ွားဥမာက marry me ရိုက်တော့ဆိုလို့ဆိုရှင် plan ချပြီးတော့ရိုက်တာွာဒီတော့မှအလင်းရောင်နဲ့ကိုနဲ့အလင်းရောင်ကို proposal လုပ်တယ်ဆိုပြီးတော့ခါရဲကွာတက်မလားဟို media တွေကိုတက်တော့ဖွာခိုင်းနေဟာလေရှိရင်ငါကွာ commercial ပဲစဉ်းစားရွာအဲ့လိုမျိုးပြောချင်တာငါရဲ့အားကြောင့်ကျွန်တော်ပြောဆိုသူတို့ဆိုလို့ရှိရင်ကြတော့အာတချင်းကိုတချင်းပဲဥပမာပုံပုံချင်းချစ်ထားရဲ့တချင်းရဲ့ဆိုချင်းဒီတချင်းကပြိတက်ကြိုက်ကြမယ်ဆိုတဲ့ဟာလေငါရှိရငါလည်းကြိုက်ကြမယ်ကွာပြိတက်လည်းကြိုက်ကြမယ်အဲ့လိုမျိုးနေရကြတော့ဟိုခုလိုရှိရင်ဟိုနေရစိတ်ထဲမှာကြတော့ပြိတက်ကြိုက်ဖို့ထက်ကိုနေကြိုက်တာနေလို့ပဲဟုတ်တယ်နေကြိုက်တာနေလို့ပဲပြီးတော့မှပရိသတ်ကြိုက်ပါတော့ငါရင်းတော့ငါတို့ငငယ်တော့လုတ်ခဲ့ရပါတော့ဒီချဘူးကဲမြတော့ကိုကြိုက်တာကိုလုတ်ခဲ့ရပါဒါပေမဲ့နောက်ပိုင်းလဲကိုကြိုက်တာကိုလုတ်တယ်ဒါပေမဲ့ခါလေးကြလို့ရှိရင်သူ့ commercial လေးစဉ်းစားရဲအာဒီကောင်ကပေါက်မဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးတွေချက်ချက်ပြီးတော့ပြောတော့စဉ်းစားရဲ तू ကကြအဲ့လိုမဟုတ်ဘူး तू ပေါက်မဲ့ဆိုတော့လဲဘယ်ဟာပေါက်မဲ့ဆိုတော့ तू တည်နေတည်မယ်ဒါပေမဲ့ तू ကအဲ့တော့လုတ်ချင်မှလုတ်ပါအာ तू ရင်ဘတ်ထဲရတကယ်လာတဲ့ feeling ကိုပဲ तू ကတွားမယ်အဲ့လိုမျိုးပြောချင်တာဆိုတော့အဲဆိုတော့ artist ဆန်တယ်ကွာအဲဆိုတော့ဟိုသူ့အဲ့ဒါလေးကိုချီကျူးရနောက်ပြီးတော့ तू ကအကြာကြီးလေဒီလောကကြီးထဲမှာ तू မထွက်ပဲနဲ့နေနိုင်တာကိုလည်းအရန်ချီကျူးရအဲတချို့ကျတော့ဟိုပိုးလို့ဟိုအရင်တော့ဟိုလိုနှစ်တည်းအရန်ကြလို့ဆိုချင်းမလုပ်ချင်တာမျိုးလည်းရှိရကွာဒါပေမဲ့ဈာမအမေစုနဲ့ပတ်သက်ပြီးတော့ तू ရေးတဲ့ချင်းနေလဲအဲအဲ့
ောက်တယ်ပြီးတော့ဟိုငါတို့ဟိုလွန်ခဲ့တဲ့9နှစ်လောက်ထဲရပါဘာစင်မေစုဆိုတော့အဲ့ချင်းနေလောက်ပောက်တယ်နောက်ပြီးတော့ဒီအောင်နိုင်ရေးတွေမှာလည်းသူအမြဲပေါ့နော်လို့ပြောသူတချင်းလေးတွေကမိုက်တယ်ကွာပြီးတော့ဆိုတော့သူရှိရကွာတကယ်ဟိုပြောမယ် real artist ဖြစ်တဲ့ဟာတော့မြင်ရကွာဒီလားလို့ပြောအဲ့မဲ့သူခါကြရင်လှုပ်ချင်တာလှုပ်တယ်အဲ့ခါကြရင်သိုးတဲ့အချိန်လေးလည်းရှိရဲ့အဲ့သိုးတဲ့အချိန်ကြရင်လေဟိုကသူ့ကိုလေနေမလုံးနဲ့လို့တော့ပြောတော့ပြောခဲ့ဘူးလေဒါပေမဲ့သူခါကြရင်သူကနားမလည်တော့နေလှုပ်ချင်တာလှုပ်တော့သူကအဲ့လိုမျိုးသူအရင်တော့လည်းမပြောလို့ဆိုတော့သူကကိုဘဲမှလည်းမဟုတ်တာဆိုတော့လေဟိုကလေနေဖြစ်ချင်တာဖြစ်ပေါ့သူပြောချင်ပြောလို့ရအောင်မဘဲလို့ပြောအောင်မဟုတ်ဘူးလေငါပြောချင်တာငါဘဲတာဆိုလို့ရှိရင်တော့ငါလိုက်ပြီးတော့မဟုတ်ဘူးနင်ဘဲဟောနေပြောလို့ရတယ်လားပြောလို့ရအောင်တော့ပြောတာပေါ့နင်ကလည်းဘဲဆိုတော့ငါသက္ကနာဟောတာပေါ့နင်ကငါဘဲတယ်နင်ကတော့ခေါင်းပါလားခေါင်းရင်သူလို့ချင်တာလို့တာလို့အဲနင်လည်းဘာထူးလို့လဲငါ့အမြလို့ချင်တာလို့တယ်ကမှုရှိရနင်လည်းဘာထူးလို့လဲအဲ့လေနင်လို့ချင်တာလို့တာပဲဟုတ်တယ်လေအော်ငါလို့ချင်တာလို့တယ်ဆိုမှငါတယောက်တည်းလို့တာငါကတယောက်တည်းပဲလို့တာလေငါဘယ်လိုလို့တာလဲ